มิงลาบาชนในงานการมีมาดริมพีเอ็นไอเอพริลันเนสเซย์ในอาจารย์ซีซันวิโกซาเดนีบาบีดีซีซันอารอไดนาดีดารุเดกาเดนวีไดนารุเยอาจารย์เนอเมียนวิโกซูซิเดนเซตฮาราพิบารีนิสิมยามาซานโอเจยันในคนนายสังอาเมริกันในคนนายเควทีไลน์ดูเซชาวมีจ้าสักคนในตมะคนโตมีกาฮัสมาพันอยู่หน้าเท้าในมารีจุมาอามีบาဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်မင်းတပ်ကိုပုံကျဲတဲ့လေရင်မှုတွေကိုတော့အပြစ်ပေးနိုင်တဲ့အဖွဲ့ကို3,500တန်းမြေကွက်စုချမယ်လို့ CDF မင်းတပ်ကကြေညာပါတယ်။ကချင်ပြည်နယ်ဖားကန်းမြို့နယ် KIA တပ်ရင်း6ရဲ့နေရာတစ်ခုကိုစစ်ကောင်စီတပ်ကမနေ့ညနေ6:00လောက်မှာ Jet Fighter 3စီးနဲ့ပုံကျဲတိုက်ခိုက်ခဲ့ပါတယ်။သတင်းတွေထဲမှာတော့ရခိုင်မှာတကြံကာလရေမတော်တဆမှုတွေဘလောက်ထိရှိခဲ့ပါသလဲ TNL တပ်ဖွဲ့တချို့ကကြေးရွာတွေမှာပတ်စံတောင်းနေတာနဲ့ပတ်သက်ပြီးသတင်းပေးပို့ချက်နဲ့မွန်ပြည်နယ်ကရောဘာဈေးကွက်မှာဘာတွေဖြစ်နေသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ချင်းပြည်နယ်မင်းတပ်မြို့နယ်ကကြေးရွာတွေကိုပုံကျဲတိုက်ခိုက်နေတဲ့စစ်ကောင်စီတပ်ရဲ့လေမောင်းတူတွေကိုအပြစ်ပေးစီရင်နိုင်ရင်ကြံ့ငွေ3,500တန်ဖိုးရှိတဲ့မြေတစ်ကွက်ကိုချင်းမြင့်ပေးမယ်လို့ CDF မင်းတပ်ကကြေညာလိုက်ပါတယ်။အခုနှစ်စံပိုင်းကစတင်ပြီးတော့စစ်ကောင်စီတပ်ဟာမင်းတပ်မြို့နယ်ကအပြစ်မဲ့အရက်သားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်နေတဲ့အတွက်ပြည်သူ့အုပ်အိမ်ပြက်စီးမှုများစွာနဲ့တေဆုံးမှုတွေတိုးလာလို့စစ်ကောင်စီပိုက်လော့လေမောင်းတူတွေကိုစုံစမ်းဖော်ထုတ်လျက်ရှိတယ်လို့ CDF မင်းတပ်ကဆိုပါတယ်။ဒီခရီးအပီလာ6နှစ်ကမင်းတပ်မြို့နယ်ပမ်းပါကျေးရွာကို Jet Fighter နဲ့စီးနဲ့တိုက်ခိုက်တဲ့လေရင်မောင်းတူနှုတ်ဦးမှာပုံမူးနေဝင်းကျော်နဲ့ပုံမူးတက်လင်းမောင်တို့ဖြစ်ကြပြီးအာနာတိန်စစ်ကောင်းဆောင်ကအထူးအားကိုတဲ့ pilot တွေဖြစ်ကြတယ်လို့ CDF မင်းတပ်ကကြေညာချက်မှာဖော်ပြထားပါတယ်။လေရင်မောင်းတူနှုတ်ဦးကတော့နေပြည်တော်တရားဦးနဲ့မော်ပြည်မြို့နယ်၃နေရာမှာရက်အုပ်စစ်စင်ရေးကိုဦးဆောင်အုပ်ချုပ်တာဝန်ယူနေသူဒုတိယပုံမူးကြီးရဲစော်နိုင်လက်အောက်မှာတာဝန်ထမ်းဆောင်နေသူတွေဖြစ်ကြတယ်လို့လည်းဖော်ပြထားပါတယ်။ဒါကြောင့်အဲ့ဒီဒုတိယပုံမူကြီးရဲစော်နိုင်နဲ့လေရင်မောင်းတူပိုက်လော့တွေကိုအပြစ်ပေးစီရင်လိုက်တဲ့တက်တဲ့ပြနိုင်လို့ရှိရင်ကြံ့ဝင်3,500တန်ဖိုးနဲ့ညီမြတဲ့မြေတစ်ကွက်ကိုချင်းမြင့်ပေးသွားမှာဖြစ်တယ်လို့ချင်းကကွေတပ်ဖွဲ့ CDF မင်းတပ်ကထုတ်ပြန်ကြေညာထားပါတယ်ကချင်ပြည်နယ်ဖားကန်းမြို့နယ် KIA တပ်ရင်း6ရဲ့နေရာတစ်ခုကိုတော့စစ်ကောင်စီတပ်ကမနေ့ညနေ6:00လောက်မှာ Jet Fighter 3စီးနဲ့ပုံကျဲတိုက်ခိုက်ခဲ့ပါတယ်။ဖားကန်းဒေသခံတွေရဲ့ပြောဆိုချက်အရနေချောင်းတိုက်ခိုက်မှုတွေကြောင့်ထိခိုက်မှုတချို့ရှိပေမဲ့ဒေဆုံးမှုတွေမရှိဘူးလို့ဆိုပါတယ်။ KIA တပ်ရင်း6တပ်စခန်းကိုလာရောက်ပုံကျဲခဲ့တဲ့တိုက်လေရင်ဟာမြကြီးနားလီတပ်စခန်းကနေထွက်ခွာပြီးလာရောက်တိုက်ခိုက်တာဖြစ်တယ်လို့ဆိုကြပါတယ်။လက်ရှိမှာတော့ဖားကန်းလမ်းတပ်ရင်း44နဲ့မြေဆိုင်းဖရကြေးရွာတဝိုက်မှာစစ်ကောင်စီတပ်နဲ့စစ်ရေးတင်းမှနေချိန်တစ်ဆက်တည်းမှာပဲတပ်ရင်း6နေမြေကိုစစ်တပ်ကဘုံကျဲတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ကရင်မျိုးသားအစည်းအရုံး KNU ဖပုံခရိုင်မှာစစ်ကောင်စီတပ်သား၄ယောက်ဟာလက်နက်ခဲယမ်းတွေနဲ့အတူ KNL တပ်မဟာ၅စီမှာလက်နက်ချအလင်းဝင်ရောက်လာခဲ့တယ်လို့တပ်မဟာ၅ကသတင်းထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဧပြီလ10ရက်နေ့က KNU ဖပုံခရိုင်စစ်ကောင်စီရဲ့ရှေ့တန်းစခန်းတစ်ခုဖြစ်တဲ့လယ်ဒိုးစခန်းကစစ်ကောင်စီတပ်သား၄ယောက်ဟာ MA1 လေးလက်ကြီးစံအပြည့်ပါတဲ့ကြီးပေါင်း16ချပ်လက်ပစ်ဘုံ2လုံးနဲ့ခွင်းဘုံ5လုံးကိုယူဆောင်လာပြီး KNL တပ်မဟာ5စီမှလက်နက်ချအလင်းဝင်ခဲ့တာဖြစ်ပါတယ်။အဲ့ဒီတပ်သား၄ယောက်ဟာတပ်တွင်နိုင်ထက်စီးနှင်းဆက်ဆံမှုနဲ့အထက်ခေါင်းဆောင်တွေကဝဝလင်လင်စားတောက်နေရချိန်မှာအောက်လက်ငယ်သားတွေဟာနေ့စဉ်အခက်အခဲအမျိုးမျိုးနဲ့ရင်ဆိုင်နေကြရတာကြောင့်တီးမခံနိုင်တော့ပဲထွက်ခွာလာတာလို့ဆိုပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းစစ်ကောင်စီတပ်ဖွဲ့ဝင်တချို့ဟာ KNU လက်အောက်ခံတပ်မဟာအသီးသီးစီမှလက်နက်ချအလင်းဝင်ရောက်လာနေကြပါတယ်။ Greenpeace တီမော့ဆိုမြို့နယ်ရှေ့ဘက်ချမ်းမှာစစ်ကောင်စီတပ်သားတွေစီးနှင်းလာတဲ့စစ်ကားတစ်စီးဖျက်ဆီးနိုင်ခဲ့ပြီးစစ်ကောင်စီတပ်သား၈ယောက်တေဆုံးသွားပါတယ်။တေဆုံးသွားတဲ့စစ်ကောင်စီ၈ယောက်နဲ့အတူလက်နက်ငယ်၆လက်နဲ့ကြီးတချို့သိမ်းဆီးရမိခဲ့တယ်လို့ Greenpeace ဆိုရပြည်ထရေးဝန်ကြီးဌာနဝန်ကြီးခွန်ကြီးရကကန္တရာဒီတိုင်းကိုပြောပါတယ်။တော်ညခုကျေးရွာနဲ့ပေါ်လခဲဖက်သွားလမ်းမှာမနေ့ကမွန်းလွယ်ပိုင်းမှာ
ရိတ်ခါပို့ဖို့သွားနေတဲ့စစ်ကောင်စီ980နဲ့ Green Dump.KAKNDF တို့ထိတွေ့တိုက်ပွဲဖြစ်ပွားပြီးတဲ့နောက်တိုက်ပွဲတွင်စစ်ကောင်စီတပ်သား6ယောက်သေဆုံးပြီးတယောက်ကိုအရှင်ဖမ်းမိခဲ့တာဖြစ်ပါတယ်ဒီမော့ဆိုမြို့နယ်ရှစ်ဘက်ချမ်းတော်ရမကြီးကျေးရွာအုပ်စုမှာစစ်ကောင်စီတပ်ဟာလက်ရှိအချိန်ဒီတပ်ဆွဲနေဆဲဖြစ်ပြီးတောင်းညခုကျေးရွာနီးမှာဧပြီလ16ဆက်ကွန်18ရက်နေ့တွင်ကတိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီးစစ်ကောင်စီဘက်ကလေကြောင်းနဲ့3ချိန်ပစ်ခတ်တိုက်ခိုက်တဲ့အပြင်လက်နက်ကြီးတွေနဲ့လည်းအများအများပစ်ကူတိုက်ခိုက်ခဲ့တယ်လို့လည်းဆိုပါတယ်။နေရက်တိုက်ပွဲမှာစစ်ကောင်စီဘက်ကအယောက်30ဝန်းကျင်သေဆုံးခဲ့ပြီး Green Dump တို့ခေဘက်ကရဲဘော်တို့ကြဆုံးခဲ့တယ်လို့လည်းသိရပါတယ်။ဒီမော့ဆိုမြို့အရှိဖက်ချမ်းမှာမတ်လဆန်းကနေစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်နဲ့ဒီကနေ့ဒီချိန်ထိတိုက်ပွဲတွေဖြစ်ပွားနေဆဲဖြစ်ပြီးနှစ်ဖက်ထိခိုက်ကြဆုံမှုတွေလည်းရှိနေတာဖြစ်ပါတယ်။မွန်ပြည်နယ်ပြည်လင်းမြို့နယ်အလူလေးကျေးရွာကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်နေတာကြောင့်ရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေကြရတယ်လို့နေအိမ်တွေလည်းထိခိုက်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဧပြီလ19ရက်နေ့မနက်7နာရီကစပြီးဘီလင်းမြို့နယ်ဝင်းပြန့်ကျေးရွာဖရားကုန်းမှာအထိုင်ချထားတဲ့စစ်ကောင်စီတပ်ဟာအလူလေးကျေးရွာတွေကိုတိုက်ပွဲမရှိဘဲလက်နက်ကြီး60မမ80မမနဲ့120မမအလုံးရေ40ထက်မနည်းဇက်တိုက်ပစ်ခတ်နေတာပါလက်နက်ကြီးတွေနဲ့ပစ်ခတ်မှုကြောင့်နေအိမ်၄လုံးထက်မနည်းထိခိုက်ပျက်စီးသွားပြီးအသေးစိတ်အခြေအနေကိုတော့မသိရသေးဘူးလို့ဒေသခံတယောက်ကဆိုပါတယ်ရွာထဲမှာတော့အင်ချီ900ကျော်ရှိပြီးလူဦးရေ3000ကျော်နေထိုင်တာဖြစ်ပါတယ်။ဒေသခံတွေအားတိုက်ပွဲတွေကြောင့်တောတောင်တွေနဲ့ဘေးလွတ်ရာဥယျာဉ်ခြံကြီးတွေမှာပုန်းရှောင်နေကြရတာဖြစ်ပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ရခိုင်မှာတကြံကာလအတွင်းရေမတော်တဆဖြစ်ပွားခဲ့လို့နှစ်ယောက်သေဆုံးပြီးအယောက်20ကျော်ဒဏ်ရာရရှိခဲ့တယ်လို့ရဲတပ်ဖွဲ့နဲ့လူမှုကူညီရေးအသင်းတွေကပြောပါရယ်။အသေးစိတ်ကိုတော့နရင်ဂျရာအေးမြတ်ခိုင်ကသတင်းပေးပို့ထားပါရယ်။သေဆုံးသူနှစ်ဦးကတော့စစ်တွေမျိုးနဲ့တောင်ကုန်းမျိုးတွေကဖြစ်ကြပါရယ်။ရခိုင်ပြည်နယ်မြို့တော်စစ်တွေမျိုးမှာဧပြီလ23ရက်နေ့ကနေ18ရက်နေ့အထိတကြံကာလ5ရက်တောင်အတွင်းရေမတော်တဆမှုဖြစ်ပွားကထိခိုက်ဒဏ်ရာရရှိသူ20ကျော်ရှိခဲ့ပြီးတဦးသေဆုံးခဲ့တယ်လို့ရွှေရောင်မြစ်တာလူမှုကူညီရေးအသင်းရဲ့စည်ရင်းတွေအရသိရပါတယ်။သေဆုံးသူဟာဧပြီလ18ရက်နေ့ကရေမတော်တဆမှုမှာသေဆုံးခဲ့တာဖြစ်ပြီးအဲဒီနေ့မှာရေမတော်တဆမှု3ခုဖြစ်ပွားခဲ့တယ်လို့ရွှေရောင်မြစ်တာဖောင်ဒေးရှင်းလူမှုကူညီရေးအသင်းဥက္ကဋ္ဌဦးမင်းထေဝါကပြောပါရယ်။သေဆုံးတဲ့ကိုယ်စုကိုအားဟိုပြောဆောင်လောက်ပြောဖို့ငင်းတော့ဘူး။ဒီကကိုပင်ဝင်းကြောင့်ကိုကောကိုမင်းပါကိုကောကိုသင်္ချာပေါ်ပစ်သိခါမှာကြားစီခဲ့ဖို့ဒုက္ခမရောက်စီခဲ့ကိုအပြင်ရောက်ပြောကိုတော့တပတ်ဒုက္ခမရောက်စီခဲ့ပေါ့ရေပဲဆိုကဆံပေးရပါဆိုနောက်ထပ်မှာ TV ကိုပြောရဆံပေးစစ်တွေမှာတကြံ5ရက်တာကာလအတွင်းရေမတော်တဆမှု24ခုအထိရှိခဲ့ရမှာတဦးသေဆုံးခဲ့သလိုထိခိုက်ဒဏ်ရာရရှိသူ22ဦးအထိရှိခဲ့ပြီးအဲ့ဒီအထဲမှာအမျိုးသမီးတွေလည်းပါဝင်နေပါတယ်ရေမတော်တဆမှုအများစုဟာအရက်သေးစားတောက်စားပြီးနှစ်ပီးဆိုင်ကေမောင်းနေရကနေဆိုင်ကေမောက်တာဆိုင်ကေတိုက်တာတွေကြောင့်ဖြစ်ပွားခဲ့တာဖြစ်ပါတယ်အလာရူဝေတောင်ကုန်းမြို့မှာလဲဧပြီလ23ရက်နေ့တကြံအကြုံတွေကဆိုင်ကင်နဲ့ကုန်တင်ကားတိုက်မိပြီးအမျိုးသားတဦးပွေရှင်ပြီးတေဆုံသွားသလိုတဦးကတော့ညာဘက်ခြေထောက်ကျိုးသွားတယ်လို့ရေးတက်ဖွဲ့ကနေသိရပါဗျ။စစ်တွေမြို့မှာပြီးခဲ့တဲ့2022ခုနှစ်တကြံကာလအတွင်းကရေမတော်တဆမှုကြောင့်၄ဦးတေဆုံပြီးတော့ထိခိုက်ဒဏ်ရာရရှိသူ20ကျော်ရှိခဲ့တယ်လို့ရွှေရောင်မြစ်တာဖောင်ဒေးရှင်းရဲ့စီရင်တွေအရသိရပါဗျရှင်။တားအမျိုးသားလူမျိုးရေးတက်မတော့ TNLA တက်သားတွေကလာရှုမျိုးနယ်အတွင်းမှာရှိတဲ့ပြည်သူတွေကိုငွေအတင်းအဓမ္မကောက်ခံနေတာတွေရှိနေပါတယ်။ဘလို့တောင်းယူသွားတယ်ဆိုတာကိုရှမ်းတန်တော်စင်ကဆိုင်းဆိုင်လျံကနေစူးစီးထားပြီးနန်းဆိုင်တော်ကတင်ဆက်ထားပါတယ်ရှင်။ရှမ်းပြည်လာရှုံမြို့နယ်မန်းချက်ချေးရွာအုပ်စုနန်းစော့ချေးရွာထက်တအံ့အမျိုးသားလူမျိုးရေးတပ်မတော် DNNA ကဒေသခံပြည်သူတွေထက်ငွေကြေးတောင်းခံနေတာတွေရှိနေပါတယ်။အခုလအတွင်း DNNA တပ်သား၄ဦးကနန်းစော့ချေးရွာထက်ဝင်လာပြီးငွေတောင်းယူနေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒေသခံတဦးကအခုလိုရှမ်းစကားနဲ့ပြောဆိုလိုက်ပါတယ်။ဟုတ်ကဲ့ဆာမတဲ့ခေါပါရွာနော်ငင်းထမ်းကျန်ကတော့ဝန်ဆောင်ပန်လိုက်အံပန်လိုက်နေစစ်တာတို့လေးယောက်ဆိုင်ကနေစီးနေလာတာရွာထဲရောက်လာတော့ဒေသခံတွေနာပတ်ဆံတောင်းတာ၃ဒိန်းတောင်တောင်းတာမရှိဘူးလို့ပြောတော့အိမ်ပေါ်တက်ရှာတယ်တိန်းတွေ့တော့ယူသွားတယ်ပြီးတော့အိမ်ကကြက်တွေကိုလည်းတနတ်နဲ့ပြစ်တယ်မမိလို့ဆိုပြီးကြီးဆံဖို့နောက်တစ်တောင်းထပ်တောင်းတယ်၂တောင်းဆိုတော့၂တောင်းပေးလိုက်ရတယ်
ตาเป็นคุลงเวลาเต้าในกิจการในปัตตาบีดอทที่ในมัทพ่อยันที่อันในตาตาเลี้ยงกับตีตาขันในกูเชิงชอบย่อสุดว่าได้อสุภะกิสานะปัตตะปีดอตะอันอมโยตาลุมยอยตะมะดอทีอันนันเนเปียวเยซูคริสต์ชิตูไม้อัจจอกูสะตวยเมียนแค่ไปแม้พ้งละกันผีจาจิไม่ชิเคบาบูนันซอเจยัวฮายัวงเหผิดปีดอเตละขันอมยาสุฮาตองยาตวยเนตะมวยวินจองผิยะเดยัวตะยัวผิดบาเดตะจังอคุโดซีไม่ชิงวยตองเนอปอมาเตละขันเนลงชုံเยอภิวะยะชิยันตั่วตองโซไลบาเดนี่เจ็บหลังขนาดนี้ค่ะนี่เจ็บหลังค่ะကျွန်တော်တို့တော့တရားမြတ်မှုနဲ့လုံခြုံရေးအပြည့်လို့ချင်တယ်ကျွန်တော်တို့ရွာကသေးတယ်ပြီးတော့သူတို့ကပြည်သူတွေအပေါ်ဒီလိုလုပ်တာမကောင်းဘူးသူတို့ရဲ့အထက်ပိုင်းကလူကြီးတွေကိုပြန်ပြီးတာဝန်ယူခိုင်းစေချင်တယ်ဗျာတအံ့အမျိုးသားလူမျိုးရေးတပ်မတော်ဟာကြောက်မဲခရိုင်လာရှုံမျိုးနယ်အပြင်နန့်ခမ်းမျိုးနယ်တွေမှာလည်းဒေသခံပြည်သူတွေထံအခွန်ဆက်ကြီးကောက်မှုတွေရှိနေပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မွန်ပြည်နယ်အတွင်းရောဘာဆိုင်သူတွေဟာအခုနှစ်ရောဘာရသည်မှာအပူချိန်လွန်ခဲ့တာအပြင်ဓာတ်မြေဩဇာမကျွေးနိုင်တာကြောင့်အထွတ်နှုံထောက်ဝက်နီးပါးကျဆင်းခဲ့တဲ့အတွက်အရှုံးနဲ့ရင်ဆိုင်နေရတယ်လို့တန်လွင်ထိုင်းမှုပြောကြပါတယ်။အသေးစိတ်အခြေအနေကိုတော့ဟန်တလမုံကသတင်းပေးပို့ထားပါတယ်။ရောဘာဆိုက်တောင်သူတွေဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်တွင်အားစုဓာတ်မြေဩဇာဇင်းနှုံ၄ဆကျော်မြင့်တက်လာတာအထွတ်နှုံတိတိတသာကျဆင်းသွားတာလူသမားရှားပါတာအပြင်အထွေထွေကုန်ကျစရိတ်ကြီးမြင့်မှုတန်ကြောင်းအရှုံးနဲ့ရင်ဆိုင်ခဲ့ရတာဖြစ်ပါတယ်။အဲ့ဒီအထဲမှာတော့ရောဘာဆိုက်တောင်သူတွေဟာရောဘာရာသီပိတ်သိမ်းတော့မဲ့ကာလတွေဖြစ်တဲ့မတ်လနဲ့ဧပြီလတွေမှာရောဘာအထွတ်နှုံ90ရာခိုင်နှုန်းထက်မနည်းကျဆင်းသွားတာကြောင့်ပိုပြီးအထိနာခဲ့ရတာပါရောဘာဆိုက်တောင်သူတို့ဦးကတော့ရောဘာအထွတ်နှုံတိတိတသာကျဆင်းမှုတန်းကြောင့်တောင်သူတွေဟာနယ်လမ်းမထူနိုင်တဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့တန်လွင်တိုင်းကိုပြောပါတယ်ရောဘာကအရင်နေ့အားဆိုရင်ဒီအချိန်ဆိုတစ်ဝက်လောက်လျှော့သွားတယ်ဥပမာဗျာ22ပြားထွက်တဲ့ချက်ဆို12ပြားလောက်ပဲကျန်တာတစ်ဝက်လျော့တော့ပေါ့ဗျာအခုကြတော့22ပြားထွက်တဲ့ချက်က10ပြားလောက်ပဲထွက်တယ်9ပြားလောက်ပဲထွက်တယ်10ပြားလောက်ပဲထွက်တယ်အထွတ်နှုံပို့ရော့တယ်နောက်သူတို့ကသွေးအားစုဝဲပေါ့နော်ဝဲပြီးခဲ့တဲ့မူတွေကဝဲမကျွေးနိုင်တဲ့လူကအာ3ပုံပုံရင်တပုံလောက်ပဲဝဲကျွေးနိုင်ပြီနော်2ပုံလောက်ဝဲမကျွေးနိုင်တဲ့ပုံမှလည်းမူတည်ပါတယ်နောက်ဇာတိဥလူကအရန်ပူလဲစီမှလည်းထွက်အားရရော့တယ်အခုကဘယ်လိုဖြစ်နေလဲဆိုတော့လောက်တာကဥပမာ90ရရင်ချက်စရာတခါလေးလေးကြရင်3သိန်း4သိန်းအလောက်ပဲချက်တယ်။ထမမကောက်ရော့သွားတယ်လေချက်နေရလေ။ရောဘာအထွတ်နှုံတိတိတသာကျဆင်းသွားပြီမဲ့ရောဘာဇင်းနှုံးဟာမျောမန်းထားသလောက်မတက်လာတာကြောင့်ရောဘာဆိုက်တောင်သူအများစုဝင်းဝေးကျဆင်းပြီးအရှုံးပေါ်ခဲ့တာဖြစ်ပါတယ်။ရောဘာအထွတ်နှုံကျဆင်းနေပြီမဲ့ရောဘာဇင်းနှုံးဟာတပောင်ကိုချက်ထောက်300ဝန်းကျင်သာရရှိနေတယ်လို့ရောဘာရောင်းချရမှာလဲဈေးနှိမ်ခံရတာတွေရှိနေတယ်လို့တောင်သူတွေကဆိုကြပါတယ်။ရောဘာဆိုင်တောင်သူတို့ကလည်းရောဘာအထွတ်နှုံကျဆင်းသွားတဲ့အတွက်ကြောင့်ချန်ရှင်တချို့ယာတီမကုန်ခင်မှာပဲခြံပိတ်တာတွေရှိလာတယ်လို့ပြောပါတယ်။ဟုတ်ကဲ့အလုပ်သမားဟိုပြည့်ပြည့်ချင်းကိုယ့်အတွက်အမြင်ဆိုတာတအားနည်းသွားတာပေါ့။အဲ့ဒီထဲမှာမှဒီလိုရှိတယ်ကျွန်တော်တို့အစီးထွက်ကောင်းတဲ့ရောဘာမျိုးကိုအခြေပြုထားသူတွေအနေထားနဲ့စားတော့တော်သေးတာပေါ့။ဒီအစီးထွက်မကောင်းတဲ့စီးဆိုင်မျိုးတွေကိုစိုက်ထားတာကြတော့အဲတော်တော်တိတိတသာဆုံးယုတ်သွားတယ်။အဲ့ဒီကကြတော့လည်းအစီးသိမ့်နေသွားတော့လည်းအချို့ကြံနေကြတော့ပိတ်ထားတယ်လို့ခေါ်တာပေါ့နော်သူတို့ခြံပိတ်လိုက်တယ်ဟာအလုပ်သမားအတွက်လည်းမကိုက်ကိုအတွက်လည်းမကိုက်ဆိုပြီးတော့အဲ့ဒီလိုလေးတွေကပိတ်ထားတာရှိမူမီနယ်မှာတော့ရောဘာအစစ်ချစ်လုပ်ငန်းတွေကိုနှစ်စဉ်စက်တင်ဘာလကနေမေလလေအထိလုပ်ကင်ကြတာဖြစ်ပြီးဖက်ရှိလာတဲ့ရောဘာတွေကိုတော့ထိုင်းနဲ့တရုတ်နိုင်ငံတွေကိုအဓိကတင်ဖို့ရောင်းချနေတာဖြစ်ပါတယ်ဒါပေမဲ့ရောဘာကဏ္ဍဟာစစ်ကောင်စီရဲ့ပို့ကုန်သွင်းကုန်ကန့်သက်ချက်တွေနဲ့အတူပို့ကုန်ဝင်ငွေ65ရာခိုင်နှုန်းကိုဗဟုပန်းရဲ့သတ်မှတ်စည်းနှုန်းအတိုင်းလဲလှယ်ပေးရမယ်ဆိုတဲ့ညွှန်ကြားချက်ကြောင့်အထိနာနေတာပါနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။